Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေ။ဟုတ်ပြီကျွန်တော်တို့ဒီခေါက်မှာ modulus operator ကိုသုံးပြီးတော့ string တွေကို format ရိုက်တဲ့ပုံစံကိုသွားမယ်။ပုံစံဘယ်လိုချလဲဆိုတော့ကြည့်မယ်နော်။ Okay အဲ့တော့ဒီမှာနမူနာတိုင်းလေးပဲဒီအရင်တစ်ခေါက်ကသင်ခန်းစာမှာထုတ်ခဲ့တဲ့ပုံစံကိုကျွန်တော် modulus နဲ့ထုတ်ပြမယ်။ print နဲ့ပဲကျွန်တော်သုံးလိုက်မယ်နော်။ဒါဆို source file နဲ့သုံးတာမလို့ print print interactive mode နဲ့ပြနေမှာမဟုတ်နော်။ parsons module နဲ့သုံးမှာဆိုတော့ parsons.2f ဒါရေးသားမှုရေးသားနေရတော့အရင်တော့အတိုင်းပဲဟုတ်နော်အရင်ကတော့ built-in format သုံးတာလေဒါပေမဲ့သူ့ရဲ့အခြေခံ syntax လေးကျွန်တော်ပြောမယ်ဒီ quotation ထဲမှာ double quotation နေနော်single quotation နေဒီ quotation ထဲမှာကျွန်တော်တို့ပုံစံချမဲ့ပုံစံကိုကျွန်တော်တို့ရေးရတယ်လောလောဆယ်ဒီမှာဒီ percent sign modular operator ကိုသုံးတယ် 2f .2f နော် f ဒီ floating number ကိုထည့်မှာပဲဆိုလို့ပြောဒီနေရာမှာ .2 ဒီဒသမနှလုံးနေရာဖြတ်ပါမယ်လို့ပြော okay အဲ့မှာကျွန်တော်တို့ percent sign ပြီးနောက်တစ်ခု percent scan တခုနဲ့တခုအစားထိုးမဲ့ကြာမှာပါတော့ percent scan ခံပြီးမှကျွန်တော်တို့ထည့်မဲ့တန်ဖိုး 1.2345 တေးကြတဲ့သူလဲ 1.23 ပဲထွက်လိမ့်မယ်ဒါကျွန်တော်မထုတ်တော့ရေးသားပုံရေးသားနေတာပထမဆုံးတစ်ဆင့်အခြေခံ okay နောက်တစ်ကြောင်းကျွန်တော်ရေးဦးမယ်အဲ့ပါလဲဆိုတော့nan ကျွန်တော်တို့မြန်မာပုံစံလေးရေးမယ်နော် COUNTRY country equal ဒါကျွန်တော်မြန်မာလို့ပေးလိုက်မယ် MYAN မြန်မာDIV division အဲ့တော့ကျွန်တော်တို့မြန်မာမှာဘယ်လောက်ရှိတော့14ရှိတယ် okay အဲ့ဒါကိုကျွန်တော်ဒီလိုmodulus လေးနဲ့အစားထိုးပြီးတော့ format ချပြီးတော့ထုတ်မယ် print print single ပဲကျွန်တော်သုံးလိုက်မယ်နော် single ရေးရတက်တာလို့ဟုတ်ပြီလားဟုတ်ပြီ my country our country ပေါ့နော် o u r ကျွန်တော်အသေးနဲ့ပဲရေးလိုက်မယ် our COUN country မဟုတ်လေ our country ဟုတ်နော် our country မြန်မာကြားတဲ့ကိုကျွန်တော်တို့ဘာကိုစားထုတ်ပါလဲမြန်မာကိုစားထုတ်မယ်ဟုတ်နော် percent s ဘာဖြစ်လို့လဲမြန်မာဒီ data တွေနဲ့ string ဖြစ်နေလို့ဒီနေ့မှာ percent s လို့ကျွန်တော်သုံးပြီနော်နောက်တစ်ချက်ဘာကိုထည့်ဦးမလဲ space bar ကိုချားချင်ကြမချားချင်လည်းရတယ် percent d division ဟုတ်နော်မြန်မာမှာကျွန်တော်ရေးနေတာလိုလေးဗျာပြောနေကြ HS မြန်မာမှာကျွန်တော်တို့division 40 division ပေါ့နော်တိုင်းပြည်နယ်နဲ့တိုင်း14ခုရှိပါတယ်အဲ့လိုလေးကျွန်တော်ရေးချင်တာ DIVISION 40 division string ကတော့ကိုယ့်ကိုစဉ်းစားပါဘာပြောလဲအဲ့ဒီမှာကျွန်တော်တို့လှည့်မဲ့ပုံစံမှာလှည့်ကန်ဒီပုံစံမှာကျွန်တော်ဗာထားမလဲဆိုရင် modular ပဲထပ်ခံပါနော် modular ပဲထပ်ခံပါပြီးရင်တော့ဒီနေရာမှာ item လှည့်မဲ့နေရာတွေ item 2မျိုးဖြစ်သွား country ထည့်မယ်division ထည့်မယ်ဟုတ်တယ်အဲ့ဒီကျတော့ multi item ဖြစ်သွားတယ်ပြတယ်သူ့နောက်ကိုဗာလေးခတ်အောင်နော်ခွန်းသားကွန်မိတ်လေးခံပြီးမှကျွန်တော်တို့ရေးမယ်ဟုတ်နော်အဲ့ဒါဒီမှာကြည့် country ကိုရှေ့မှာထားမနော်division ကိုနောက်မှာထား division ကိုနောက်မှာရှေ့မှာထားလို့လည်းရ DIV comma ဟုတ်ပြီနော် COUNTRY country ကဲကျွန်တော်ကသူရှေ့ထားတာနောက်ထားတာဒီအစင်နဲ့မဆိုင်သူဒီနေရာကိုဗာတန်ဖို့စားထုတ်မလဲ string တန်ဖို့စားထုတ်မယ် s ဖြစ်တာဖြစ်တယ်ဒီနေရာကိုဗာတန်ဖို့စားထုတ်မလဲဆိုရင် integer တန်ဖိုးတသမကိန်း decimal တန်ဖိုးသူဘာလုပ်လဲအစားထိုးလိုက်မယ်ဒါပဲ okay မနော်အဲ့ဒီလိုရေးမယ်နောက်တဲ့ရေးသားပုံရေးသားနေနောက်တစ်နည်းပြအောင်မယ်ပြီးမှကျွန်တော်တို့အသေးသေးရှင်းနေမယ်အဲ့ပါပြမယ် language ကိုကျွန်တော်ပြမယ်ခါလေးနော်ဟုတ်ပြီနော်နောက်ရေးသားပုံရေးသားနေကိုကျွန်တော်official documentation နဲ့ဟာကိုကျွန်တော်ကူးပြီးတော့ပြမယ် control C လောက်ထားတယ် control V လောက်လိုက်တယ် print statement ပဲသူကြတော့ထုတ်ပုံထုတ်နည်းတစ်မျိုးဒါကျွန်တော်အောက်မှာခြားတော့နော်ဒီလို print ကြားထဲမှာ present သေးခြားနေတော့ multi line ရေးလို့ရတယ်ဒီတိုင်းကတော့ပိုရှင်းတာဟုတ်ရဟုတ်လားအတိတ်ပြဒါပဲဒါဒီကျွန်တော်တို့အစားထိုးမဲ့ string ရဲ့လိပ်စာကဲရေးသားမှုရေးသားနေဘာကွာသွားလဲဆိုရင်ဒီကောင်ဒီအတိုင်းလိုက်ပဲကျွန်တော်ပြပါမယ်ဒီတိုင်းဆိုပါကဲဒီမှာဒီ multi item လှည့်တာဖြစ်တော့ဘာခတ်တော့ present သေးခံတယ်ဒီမှာ multi item ပဲဒါပေမဲ့ဒီနောက်မှာဘာကိုသုံးတာလဲဆိုကျွန်တော်တို့ to bear dictionary ပေါ့နော် dictionary data type ကိုသုံးထားတာဖြစ်တဲ့အတွက်ဒီနောက်မှာကျွန်တော်တို့ဘာကိုသုံးပါလဲ dictionary key ကိုသုံး dictionary key အနေနဲ့ဒီထဲမှာဝင်မယ်ဆိုရင်ဒီနောက်မှာဘာထားရတယ် present this is ထားပေးရတယ်ဟုတ်နော် percent s တော့ percent s ဒါပေမဲ့ဒီနောက်မှာ dictionary key ပါတာဖြစ်တဲ့ present this is ကြည့်ရဆိုတော့ဒီ percent modular operator နဲ့ string format ချတာတယ်ဒီနောက်မှာကျွန်တော်ဘယ်နှမျိုးရေးလိုက်3မျိုးရေးလိုက်ပြီ1မျိုး2မျိုး3မျိုးရေးသားပုံရေးသားနည်း3မျိုးအစင်စင်ကျွန်တော်တို့ဘာလို့လဲလှည့်သွားကဲတရားကိုထုတ်ကြည့်ဒီ language နေရာမှာဘာဝင်မလို့ Python number နေရာမှာဘာဝင်မလို့ 2ဟုတ်နော် Python မှာဒီမှာသူ့ရဲ့အဓိပ္ပာယ်ကိုကြည့်မယ် percent d decimal value ဒီမှာ point မပါတာဖြစ်တဲ့အတွက်ဒီကောင်0က0ဖြည့်တာ3ကဘယ်နှလုံးလဲဆိုရင်3လုံးစာအားကြောင့်သူဒီဘယ်လိုလာမလဲဆိုရင်
002ဆိုပြီးတော့သွားလိမ့်မယ်အားလုံးပေါင်းသူဒီ width ဒါ width သင်္ကေတကိုထည့်တာဟုတ်ပြီနော်အကျယ်3လုံးစာအားလုံးပေါင်း0လဲပါမှာဆို002ဆိုပြီကဲပြောနေကြကျွန်တော်ဒါကိုအရင်ဆုံး run ကြည့်လိုက်မယ်ပြီးရင်ကျွန်တော်အသေးသေးချက်လက်ကိုရှင်းမယ်โอเคမလားထွက်လာပုံထွက်လာနေရောဒီချက်ကြီး traceback error တက်တယ်ရတယ်ဟိုမကြောက်နဲ့ခဏစစ်မယ်နော်တရေတာတစ်ခါလဲလာပြလိုက်လား %d format တယ်မင်းထားတာ %d format မင်းထည့်ထားတာ country တကယ် string နဲ့ဒါနဲ့ပြောင်းပြန်လဲတွေ့လားကိုယ်ကသင်္ကေတဒီနေရာမှာဒီ decimal value လှည့်ပါမယ်လို့ပြောကျွန်တော်ဘာဖြစ်နေလဲ %d ကအဆင့်လွဲနေတယ်တဲ့အဲ့လိုပြောတာလိုရင်းရ no str ဆိုတော့ကျွန်တော်တို့ဒီနားမှာပြန်ပြင်မယ်ဘာမှမခက်ပါဘူးဗျာဒီနေ့ပြန်လှည့်လိုက်ပေါ့ control h နော် control v ပြန် run မယ် okay မနော်ရေးသားပုံရေးသားနည်း3မျိုးကျွန်တော်တို့ပြန်ဆက်မယ် run module okay ထွက်လာတူတူပဲတွေ့လားကုန်းနဲ့ထွက်လာတဲ့ဟာနဲ့okay ထွက်လာဆိုဒီတိုင်းကြော်မသွားနဲ့တိုက်ကြည့်အောင်တစ်ချက်ဟုတ်လားမျက်စိတွေမြင်အောင်ကြည့်လိုက်အောင် our country Myanmar has 40 division ဒါပဲရေးသားပုံရေးသားနည်းတော့မတက်ရောက်ဒီတော့ full stop လေးလို့ရအောင်ဒီကလှည့်ပုံလှည့်နည်းတည်သွားရင်ရပြီ statement ဘယ်လိုရေးလဲဆိုတော့ module ကိုရေးပြီးတော့ကျွန်တော်တို့ format ဘယ်လိုချလဲဆိုတော့သိပြီဒီ %s မှာ country ရဲ့တန်ဖိုးလှည့်သွားတယ်%d မှာ division ဒီမှာကြည့်ပိုင်းတော့002သူ့ရဲ့အဓိပ္ပာယ်ဒီမှာ width အကျယ်က3လုံးစာဖြစ်တဲ့အတွက်သူဒီ % တော့ %d ပဲဂျားထဲမှာ0ရှေ့မှာငါတို့0ဖြည့်အောင်မယ်ပြီးရင်ကဏ္ဍက3လုံးစာဆိုတော့0နှလုံးထည့်ပဲ2နဲ့အားလုံးပေါင်း3လုံးစာအဲဒီလိုအဓိပ္ပာယ်သူဒီဘာ key ကိုသုံးတာလဲဆိုရင် dictionary key ကိုသုံးတာ okay မလားကဲကျွန်တော်နမူနာလေးပြလိုက်တယ်နောက်တစ်ခါမှဒီ % ကိုmodulus operator ပေါ့နော် percentage sign modular operator နဲ့ string format တွေဘယ်လိုသင်ခန်းစာတွေရှိသေးလဲဆိုတာဆက်သွားမယ်ဟုတ်လားအကျယ်ဆက်သွားမယ်ဘာဖြစ်လို့ကျွန်တော်ဒါကိုသင်တာဒါဒီ old style နော်တခြား Python language တခြားကျွန်တော်တွေးကျင်လဲတွေးအောင်မယ်တခြား code တွေနောက်ပိုင်းရေးတဲ့ code တွေမှာတော့တွေးကျင်မှာတွေးမှာဟုတ်ပြီနော်ဒါပေမဲ့ဒီကောင်ကိုနားလည်မှာရှေ့ code တွေပို့နားလည်လိမ့်မယ် okay thank you ဗျ